book ya con alone the near neighbor the baby the Yoda Mabono. General the book ya con alone, John Mujide Cajaro, the Zik on the banner, Sunny area. The Jamulu the Chua Baletro. Tatamata the Pone de Chema, the book ya con alone side, a lucene, man elmo. The Zik on the Bale, the Zik on the Batatabe. Tamilo the Zik on the Bauk. Jarijan Kani Chop and Yatikani Sabiro, Jarijan Kani Shi and Yatima somewhat. A good general Sama, the book ya con the Lunga, Jarijan Kani Shi and Nikani. No, Nikani Biro, who Jarijan Kani set it and a Sagu Jalo somewhat. We need general Patamatabu Mook, no, Patamatabu Mook. A Patamatabu Mook and Lima, no, do a need only in the party. Jarijan Kaniti and Nikani Bironga, Lila de Kama, Nidani Par. Nip, my babiola. Piazza can shiro on a yanni do come to Maconabago, Nia E. Shioha. Through the book on alone be. Dumine, Conga the Maconaba, the book on Lunkai. Not to Bamini, Conga the Mantavadi, Lai, Eddie, Conga the Maconaba, the book. Honolulu Kai needed how to mean it, Chima, the Congress the Bar Pianwa Labiro. Surely Mangu can the Yiblin Nama Yani. Belino Shina Shido, Shu Yiblin Bomma, Shin do a Bono Patanani do. Secachenga, Mishu do Nana about Amiago, told do not be. Mishu do Nana about a comb with the Tanshin do Patanani do. Congress my letega, Piatican Shiro do. Delhi. Notice you don't know. Solution to carry who a comb with in it, none of me good in it. About that dollar, near the Shioha. Come with the money, Lemango, you, Elumini de Chima. Come with the money, Lemango, you, Gibbling, mean easy, be mad, Nijibo do child be pee, Adam Niji, Mochonje, clear subject, Niji looking at the guy. Le mango, Mijina, Mina Pibi, Mijibo, long charlie de Kajar Aria de Pilare. Talia, Rama, the boom, Mokani Lima, Nidan Buta de Yapit. I don't know that I didn't know that. Jarijan Kani sing and Nemaguna Bare, Conga the Maconaba, the book on alone, Kaindare, to their Kajaro. General Dino Maco, Sayo Lido will let it, no, with her. Con Namakune Mia, no, then up on the bar, the Zik on alone, the Vogia con alone, Nobler Pala con alone, Conun Yaibe. So, Daria do Canada do a BBC. A dinner con the bar, Jongaro, General Britannia, Maro, General Hob Yoga, would read the Maro, Maho Budebu. A dinner con the bar, kick alarm in DC, a dinner Mia, a dinner con the Muya Chini, Pobia Jim a dinner con the bar. The Zik on the long or Madu needed a king Alama, Yati, a dinner a chini, generally like every Zik on the long, no? Madu needed a chini, my Yati get a generally a clear dinner a chini, a yayago, the Zik on the long, here for Jagged. That the matter the planet tomorrow, now you work at Congaman, you got a credit of your jewel to the Apine, generally like every. A good the book on the book ya con the long or a dinner would take it that Nangi is the Samia Jong for that. Oh, you did it. You know, look at me at dinner. A Lumatama ticket that Nangi Johnny, see Johnny would the book ya con look up and Fiat Kenya for Yatare. Eh, you know, the Gabi Canilima, Palacon alone long. And I'll general said general a change to you, no? Tima, general the Niamba, general Sonjadui, Galilo, the Babita Bajama, no? A good book ya con alone. The books are ballet, not the book chance are ballet. Janga Rema and Punta sheet. Yermi Kani laying as a guma. Now, the takes our money nine, a John Mover, oh, Nawuni, the woman done it, said that down with Jai, the boom book there, so a check beat out with a to the typo, no? They don't kind of much in the Masology. Jare, a damn shit. I don't know, say him a many mood. Yojana, the boom there, so said that chain ma, right there, kind of chain ma. And ye see be to the John 3 be a pit, a gua. Tajamulu, the book on alone will go there, come.
ကျွန်တော်တို့ကိုသတိပေးနေတာဘာအတွက်သတိပေးနေလဲခရစ်တော်ဘုရားဒုတိယကျင့်ကြွလာခြင်းအတွက်သတိပေးနေတာဒီတဘိုးတွေကတခြားကိစ္စမဟုတ်ဘူးကျွန်တော်တို့ချင်းချုံနေတာမဟုတ်ဘူးခရစ်တော်ဘုရားကြွလာတယ်တချို့ကတော့ခရစ်တော်ဘုရားကြွလာခြင်းအတွက်သိပြီးတော့စိတ်ဝင်စားတော့ဘူးဗျာစိတ်ဝင်စားတော့သို့သောဘုရားသခင်ကတဘိုးခရာခုနှလုံးအားဖြင့်တခုပြီးတခုဖြစ်ပြမဲ့အရာတွေနောက်ဆုံးတတ္တမတဘိုးပို့လိုက်တဲ့အချိန်မှာခရစ်တော်ဘုရားကြွလာတော့မယ်ဆိုတဲ့အပိုင်းလေးကိုအစစ်စစ်ကျွန်တော်တို့ကိုတခါသတိပေးထားတယ်ဒီစိတ်ခုနှလုံးတော့လည်းအဲ့လိုပဲသတိပေးခဲ့တယ်ဆိုတော့အခုကျွန်တော်တို့တဘိုးခရာခုနှလုံးကျွန်တော်တို့လိလာတဲ့အခါမှာဆိုလို့ရှိရင်ခရစ်တော်တကယ်ကြွလာမယ်ဖြစ်ပြနေတဲ့အရာတွေကိုဂျာဆိုမှချိတ်ပြီးတော့ကျွန်တော်တို့လိလာတဲ့အခါမှာဆိုလို့ရှိရင်အခုတော်နီးနေပြီဆိုတော့ကျွန်တော်တွေ့ရမယ်တဲ့နော်တဘိုးခရာမှုချင်းဆိုတော့ကျွန်တော်တို့သတိပေးခြင်းပါနော်တဘိုးခရာကျွန်တော်တို့သတိပေးနေတယ်တဲ့ရှစ်သုံးမှာကြည့်တဲ့အခါကျတော့ဘုရားသခင်ကကျွန်တော်တို့သိချစ်တယ်ဗျချစ်တဲ့အတွက်ကြောင့်ဖြစ်ပေါ်လာမယ့်ပြဿနာတွေကိုကျွန်တော်တို့ရင်ဆိုင်တဲ့အခါမှာရင်ဆိုင်နိုင်မှုနဲ့သူဘယ်လိုပါဝင်ဆောင်ရွက်နေတယ်ဆိုတာကိုဗျာဒိတ်ကျမ်းခန်းကြီး8 ငယ် 3 နဲ့ 4မှာပေါ်ပြထားတယ်နော်ဘုရားသခင်ရဲ့ချစ်ခြင်းမြတ်တာအဲ့ဒီကြံချက်တွေကလည်းပေါ်တယ်ကျွန်တော်ဖတ်မယ်ကောင်းကင်တမန်တစ်ပါးသည်လာ၍ရွှေလင်မန်းကိုကင်လျက်တဲ့ရစ်ပလင်နားမှာရပ်နေ၏ပလင်တော်ရှိ၌ရွှေရစ်ပလင်ပေါ်မှာတန်ရှင်းသူအပေါင်းတို့၏ပထနာနှင့်အတူဆက်ကချင်းကမိရှုသောနန္တာပေါင်းတို့ထိုသူအားပေးတယ်ကျွန်တော်တရားတော်ကြောင့်တွေ့လာတဲ့အခါမှာဆိုလို့ရှိရင်နန္တာပေါင်းမိရှုကဘာအတွက်လဲနန္တာပေါင်းမိရှုတယ်ဆိုတာဒီရစ်ပလင်ထဲမှာတေရောထဲမှာရှိနေတဲ့ရစ်ပလင်ပေါ်မှာမီးရှိတယ်အဲ့ဒီမီးကတခါမှမငြင်းရအောင်ဒါအပြင်အဲ့ဒီမီးထဲမှာလဲနန္တာပေါင်းအမြဲတမ်းထည့်ပေးနေရတယ်အဲ့ဒီနန္တာပေါင်းကမီးလောင်ပြီးတော့တခါတည်းမီးကိုကအပေါ်တက်နေသလိုပဲတဲ့ကျွန်တော်တို့ခင်ဗျားတို့ရဲ့ဆူတောင်းတာနေရလဲဟိုးကောင်းကင်မို့အမြဲတမ်းတက်ကျွန်တော်တို့ဗုဒ္ဓနေတဲ့ထဲမှာဆူတောင်းတယ်မနေ့တိုင်းဆူတောင်းတယ်ညတိုင်းဆူတောင်းတယ်ကျွန်တော်တို့မိတ်ဆွေတွေကျွန်တော်တို့ဆူတောင်းတယ်ကျွန်တော်တို့အနာဂတ်အတွက်ဆူတောင်းတယ်ကျွန်တော်တို့ရဲ့အပြစ်လွတ်ဖို့ဆူတောင်းတယ်ဆူတောင်းချက်တွေအမျိုးမျိုးအဲ့ဒီဆူတောင်းချက်တွေအမျိုးမျိုးကလေတဲ့နော်ဒီနေ့နန္ဒဘောမီရှိုးတဲ့ခါမှာမိကိုအပေါ်တက်တယ်လို့ပဲဒီနေ့တက်နေတယ်ဆိုတော့ကျွန်တော်တို့ဆူတောင်းချက်တွေဟာဘုရားသခင်နားညောင်းနေတယ်ဆိုတာကိုအာမခံချက်ဒီမှာကျွန်တော်တို့ပြေးထားတာကျွန်တော်တွေ့ရတယ်နော်ယုံကြည်တဲ့လူတွေရဲ့ဆူတောင်းချက်တွေကအလားအဖြစ်မသွားဘူးတဲ့ဒါလေးကိုရှင်းငယ်လေးမှာအနှစ်ဖွင့်ထားတယ်နော်မိရှုရနန္ဒဘောကြီးအခိုးငွေဒီတန်ရှင်းတို့ကြီးပထနာများနဲ့အတူတဲ့ကောင်းကင်တမန်ကြီးလက်ထက်ကဘုရားသခင်ရှိလို့သူတက်လေ၏နန္ဒဘောထက်နေတဲ့အခိုးငွေတွေကကျွန်တော်တို့ရဲ့ပထနာသာနေနဲ့တူတယ်အဲ့ဒီပထနာသာနေရတဲ့ကောင်းကင်တမန်ကြီးလက်ထဲကနေတစ်စစ်ဘုရားသခင်ရှိလို့ရောက်ဒီမှာကောင်းကင်တမန်ရှင်းအောင်တွေ့လက်ထက်မှာကောင်းကင်တမန်ပေါ့ပြိုးပြပြနဲ့အဲ့တော့မြင်ရတဲ့ခါမှာအမှန်တော့အဲ့ဒါကောင်းကင်တမန်မဟုတ်ဘူးတဲ့ခရစ်တော်ကိုယ်တော်တိုင်ပဲဖြစ်တယ်ကျွန်တော်တို့စီတော်နာနေကိုခရစ်တော်ဘုရားကြီးရောက်သွားတယ်ခရစ်တော်ဘုရားကဘုရားသခင်ရှိတော်ကိုပို့ဆောင်နေတယ်ဆိုတော့ကျွန်တော်တို့ဆူတောင်းချက်တွေဟာကျွန်တော်တို့နောက်ဆုတ်ကြမလို့အားရှိကြပါနော်ကျွန်တော်တို့တောင်းတဲ့ဆူတောင်းချက်တွေတိုင်းဟာဆိုလို့ရှိရင်ဟိုမိဖို့တွေအပေါ်အမြဲတမ်းအပေါ်တက်နေတယ်လို့ပဲကျွန်တော်ဆူတောင်းချက်တွေကောင်းကင်ကိုတက်နေတယ်တဲ့ဒါနဲ့ပတ်သက်ပြီးတော့အာမခံတဲ့ကလေးတစ်ခုကိုယောမအခန်းကြီး8 ငယ် 34မှာတွေ့ရတယ်နော်ခရစ်တော်ဘုရားကျွန်တော်တို့အတွက်ဘာလုပ်နေတယ်ဆိုတာကျွန်တော်ဆူတောင်းချက်တွေအတွက်ခရစ်တော်ဘုရားဘယ်လိုဆောင်ရွက်နေတယ်ဆိုတာကိုယောမအခန်းကြီး8 ငယ် 34မှာအသေးခံဒီတာမကခရစ်တော်ကနော်အသေးခံဒီတာမကတည်ခြင်းမှာထားမြောက်၍ဘုရားသခင်၏လက်ရလောပဲနဲ့နေလျက်ငါတို့အဖို့ဆူတောင်းသောသူမူကားခရစ်တော်ပြီတဲ့နော်ကျွန်တော်ဆူတောင်းတဲ့ကိုလည်းခရစ်တော်ဘုရားသခင်နာပို့ဆောင်ပေးနေတဲ့အပြင်ကျွန်တော်တို့အတွက်လည်းဆူတောင်းပေးနေတယ်အဲ့တော့ကျွန်တော်တို့မာရဏတအသင်းသူတင်နာများကျွန်တော်တို့အနာဂတ်အတွက်ဘာပူရမှာလဲဆိုတဲ့အကြောင်းလေးကျွန်တော်တို့အတွက်ဘုရားသခင်ရဲ့မေတ္တာတော်အာမခံတဲ့ကလေးကိုလည်းအဲ့ဒီမှာတွေ့ရတယ်အဲ့ဒီလိုဆူတောင်းချက်တွေအပေါ်တက်နေတဲ့ခရစ်တော်ဘုရားလည်းကျွန်တော်တို့လည်းဆူတောင်းနေတယ်လို့အဲ့ဒီသတင်းစကားလေးကိုရှင်ယောဟန်မြင်နေတဲ့အချိန်မှာပဲဂျုံတန်းဆိုအစကျပဲမြင်ခွင့်တစ်ခုသူမြင်လိုက်တယ်ဗျာဗျာဒီကျမ်းခန်းကြီး8 ငယ် 5မှာကောင်းကင်တမန်ကြီးတဲ့လင်မန်းကိုယူ၍တဲ့နော်ရစ်ပလင်ဤမီးနဲ့ပြည့်စေပြီးမှလင်မန်းထဲမှာရစ်ပလင်နဲ့ကမီးတွေထည့်ပြီးတော့မှညီကြီးပေါ်သို့ချလိုက်ပြီးဖြစ်၍တဲ့ဟာမီးတွေကိုတခါလဲကျွန်တော်တို့နေတဲ့မြေကြီးပေါ်ကိုချလိုက်တဲ့အခါမှာတဲ့အတန်မြေကြီးမိုးချုံခြင်းလျှက်စီးပြည့်ခြင်းမြေကြီးလိုခြင်းများဖြစ်တယ်ဒါတို့တတိယလိမ့်မယ်ပြင်သမတသိဖွင့်တော့ကနော်ပြင်သမတသိဖွင့်တော့ကအရှင်ဘုရားတဲ့မြေကြီးပေါ်မှာကျွန်တော်တို့ရဲ့အမျိုးတွေကိုသွင်းခဲ့တဲ့ဒီလူရဲ့အပြစ်တွေကိုဘယ်တော့ကြမှာအကိုတို့ချင်းဓာတ်ကမှလဲဆိုပြီးတော့ရစ်ပလီအောက်မှာ
ဝိညာဉ်တွေကအောနေတာအဲ့ဒီအောနေတဲ့ဝိညာဉ်တွေကိုအခုဗျာဒိကျန်ခန်းကြီးရှိအငယ်9မှာပထမတကူခရာအားဖြင့်ဘုရားသခင်အဖြေပေးလိုက်တယ်ရစ်ပလင်မရှိတဲ့မီးတွေနဲ့လင်မနဲ့မှဖိတ်ပြီးတော့တခါလဲညီကြီးဘုံကိုချလိုက်တယ်ဒါဆိုလို့ရှိရင်ဒီနည်းအားဖြင့်တန်ရှင်းသူတွေယုံကြည်သူတွေကိုဒုက္ခပေးခဲ့တဲ့လူတွေအတွက်ပြီးတဲ့ပေးတာဖြစ်တယ်ဆိုပြီးတော့ကျွန်တော်တို့ဆက်လက်လိလာတဲ့ခါမှာတွေ့ရတယ်မီးဆိုတာပါလေဒီမှာဆိုလို့ရှိရင်မီးကိုတဲ့မြေကြီးပေါ်မှာသွန်းလောင်းလိုက်တယ်မီးဟာဆိုလို့ရှိရင်တဲ့နံပါတ်1ဘုရားသခင်ပြစ်တာစီရင်ဖြစ်တယ်ဆိုတာကိုတောလေရကျန်ခန်းကြီး7အငယ်1နဲ့3မှာတွေ့ရတယ်ဟိကျရခန်းကြီး42အငယ်25မှာတွေ့ရတယ်မီးကျန်လာတယ်မှာမီးလောင်တယ်ဟလားမီးအပေါ်ကနေလောင်ချတယ်မီးတွေပေါ်ကနေကျတယ်မီးတောင်တွေပေါက်ကွဲတယ်လို့ကျမ်းထားတယ်အထူးသဖြင့်ဗျာဒိတ်ကျမ်းအနာဂတ်ကျမ်းတွေမှာတွေ့ရအဲ့ဒါမီးဆိုတာဘုရားသခင်ကပြစ်ဒဏ်စီရင်တာကိုပုံဆောင်တယ်ဆိုပြီးတော့တောလေရကျန်ခန်းကြီး7အငယ်1နဲ့3မှာတွေ့ရတယ်ကျွန်တော်ဖတ်မယ်တဖန်လူများတို့သည်အလိုတော်မရှိသောမိသားချင်းကိုပြုသည်ဖြင့်ဘုရားကိုနော်ဟာဘုရားသခင်ကချစ်တယ်ဆိုပြီးတော့ငါတို့ဒုက္ခပေးနေပါလားဘုရားသခင်ချစ်တယ်ဆိုပြီးတော့ငါချစ်တော့တာကိုလည်းတခါမှမပြောက်စေပါလားဘုရားသခင်ချစ်တယ်ဆိုပြီးတော့ငါတို့သွားခြင်းတဲ့နေရာကိုလည်းဘုရားသခင်မပို့ဆောင်ပါလားဘုရားသခင်ချစ်တယ်ဆိုပြီးတော့ကွာငါတို့အမိုးတွေလည်းပေါက်ကုန်ပြီငါတို့လေတပြေးတပြေးအိုးလာပြီမိတန်းတာလူများတို့သည်အလိုတော်မရှိသောမိသားချင်းများကိုပြုသောအခါထာဝရဘုရားသည်သူတို့စကားကိုကြား၍အမျက်ထွက်တော်မူ၏ရှို့တော်မူသောမိသည်သူတို့တွင်လောင်၍တက်အစွန်းအနား၌ရှိသောလူအချို့တို့ကိုသေစေလေ၏ရှိကီဣသရေလလူမျိုးတွေဘုရားသခင်ကောင်းကြီးပေးတဲ့ကြားနေပြီးတော့ဘုရားသခင်ကိုညီတွန်းတောက်တီးတဲ့အခါမှာအမျက်တော်ထွက်ပြီးတော့တဲ့မိအားဖြင့်သူတို့ကိုပြစ်ဒဏ်စီလိုက်တယ်လောင်သွားတယ်အဲ့တော့မိလောင်တယ်ဆိုတာတဲ့ဘုရားရဲ့အမျက်တော်တက်တာအခုလည်းကောင်းငယ်နေပြီးတော့မိလောင်ချမယ်ဆိုတာဘုရားသခင်ရဲ့အမျက်တော်ကိုအဲ့ဒီလူတွေပေါ်မှာသိစေမယ်ဘယ်လူတွေလဲဆိုတော့နောက်ပိုင်းမှာပေါ်လာတယ်ဒီကျအခန်းကြီး42အငယ်25မှာဒီသဘောတရားကိုဖော်ပြထားတယ်ဆိုတော့မိတွေအပေါ်နေလောင်ချတယ်ဆိုတာကတော့ဘုရားသခင်ပြစ်ဒဏ်စီရင်တာလို့ကျွန်တော်တွေ့ရပါတယ်နော်ဗျာဒိကျန်ခန်းကြီးရှိငယ်6မှာဆက်ပြီးတော့ဖတ်လိုက်ခါမှာတဘိုးခရခလုံးလုံးရှိသောကောင်းကင်တမန်9ပါးသည်မှုတ်အံသောငါမိမိတို့ပြင်ဆင်တယ်။ကဲမှုတ်တော့မယ်တဘိုးခရ9လုံးအကြောင်းကိုလေ့လာခြင်းနဲ့ဆိုလို့ရှိရင်ဗျာဒိကျန်ခန်းကြီးရှိကို37ကိုခရတို့ဖတ်ကြည့်အဲ့ဒီမှာတဘိုးခရ9လုံးအကြောင်းကိုရေးထားတယ်။တဘိုးခရ9လုံးရဲ့ပြည်စုံခြင်းတချို့ပြည်စုံခြင်းကတော့တဲ့ရိုးမအင်ပါယာအရှိနဲ့အနောက်ပေါ်မှာကြာရောက်တဲ့ပြစ်ဒဏ်စီရင်မှုတွေနဲ့ပြည်စုံနေတာကိုကျွန်တော်တို့သမိုင်းမှာတွေ့ရတယ်။တဘိုးခရာမှုတ်ချင်းနဲ့ပတ်သက်တဲ့ပြစ်ဒဏ်စီရင်မှုဟာတဲ့ဂရုဏာတကာမပိတ်ခင်မှာဖြစ်မဲ့အရာတွေဖြစ်တယ်ဆိုတဲ့အကြောင်းကိုလည်းကျွန်တော်တို့တွေ့ရပါတယ်။ကဲပထမတဘိုးခရာမှုတ်အောင်အချိန်အသေးမရှိတော့ဘူးเนาะဗျာဒိကျန်ခန်းကြီးရှိငယ်ကောမှုတ်မယ်ပထမသူဒီတဘိုးမှုတ်သောအခါဘာဖြစ်လဲဗျာမိုးသည်ဖြစ်၏မိုးသည်ကြတယ်လို့မပြောဘူးเนาะမိုးသည်ဖြစ်၏အသွေးနဲ့ရောသောမီးလည်းဖြစ်၏နှစ်ခုဖြစ်တယ်ပထမတကူမိုးလိုက်တဲ့အချိန်မှာတဲ့မိုးသီးတွေဖြစ်လာတယ်အသွေးနဲ့ရောသောမီးလည်းဖြစ်လာတယ်မြေကြီးပေါ်သို့ချလိုက်၍မြေသုံးစုတစုတစ်ပင်သုံးစုတစုစိန်တော်မြက်ပင်ရှိသမျှတို့ကိုလောင်လေ၏ပထမတကူမိုးတဲ့ခါမှာတော့ကျန်းတယ်မိုးသီးဖြစ်တယ်တဲ့အသွေးနဲ့ရောတဲ့မီးလည်းဖြစ်တယ်တဲ့အဲ့ဒီမိုးသီးရောအသွေးနဲ့ရောတဲ့မီးရောကမြေကြီးပေါ်ကိုကျတယ်တဲ့ကျတဲ့အခါမှာမြေသုံးစုတစုလောင်တယ်တစ်ပင်သုံးစုတစုပျက်စီးသွားတယ်မြက်ပင်တွေကတော့အကုန်လုံးပဲပျက်စီးသွားတယ်ဘာတိတ်ပဲလဲမိုးသီးဆိုတာဘာတိတ်ပဲလဲအသွေးဆိုတာသိတယ်အသွေးဆိုတာအသက်ဆိုတာဟာလားခရစ်တော်ဘုရားအသွေးသွန်းတယ်ဆိုတာအသက်သွန်းတာသိတယ်မိဆိုတာကိုကျွန်တော်တို့ပြောခဲ့ပြီမိဆိုတာပြစ်ဒဏ်စီရင်ဖြစ်တယ်မြေကြီးဆိုတာဘာလဲဘုရုကိုပြောတယ်မြေကြီးပေါ်ကိုချလိုက်တယ်မြေကြီးကိုချတဲ့ကမြေကြီးအကုန်လုံးလည်းမတော့ဘူးသုံးစုတစုဆိုတာဘာတိတ်ပဲလဲဒီမှာတစ်ပင်သုံးစုတစုတစ်ပင်ဆိုတာဘာကိုအနာဂတ်ကျမ်းထဲမှာဘာပြောချင်တာလဲဟာမြက်ပင်ရှိသမျှလောင်တယ်မြက်ပင်ဆိုတာဘာလဲကျွန်တော်တို့အဲ့ဒါလေးလိလာအောင်နော်သိမကြောက်ခတ်ကြလို့လေးပဲနော်မိနစ်20လောက်ဆိုလို့ရှင်ပြီးသွားလိမ့်မိုးသီးဆိုတာဘာလဲ
ကျွန်တော်စကားမဟုတ်ဘူးကျမ်းစကားကိုကြည့်အောင်ယောဘခန်းကြီး38အငယ်22ကနေ23ကိုဖတ်ကြည့်တဲ့အခါမှာမိုးသည်ဆိုတာဟာတနည်းအားဖြင့်ဘုရားသခင်ကလူတွေဘုရားကိုအန်တုပြီးတော့အပြစ်ပြုနေတဲ့လူတွေပေါ်မှာချမှတ်တဲ့အပြစ်ဒဏ်ဆိုတော့တွေ့ရတယ်ယောဘခန်းကြီး38ငယ်20နဲ့23တင်းသည်တဲ့မိုးပွင့်ဗန္ဒာတိုက်တဲ့သို့ဝင်ဘူးသလားမိုးပွင့်နော်မိုးသည်မဟုတ်ဘူးမိုးပွင့်ဗန္ဒာတိုက်တဲ့သို့ဝင်ဘူးသလားဘေးရောက်ရာအချိန်ကာလနဲ့စစ်ပြန်၍တိုက်ရာအချိန်ကာလအဖို့တိုးထားသောမိုးသည်ဗန္ဒာကိုမြင်မှုသလားတဲ့စစ်တိုက်တဲ့အခါမှာသုံးဖို့ရန်အတွက်တဲ့စုထားတဲ့မိုးသည်ဗန္ဒာမိုးသည်တွေစုထားတဲ့တိုက်ကြီးတွေကိုမြင်မှုသလားဆိုတော့ဒီအကြောင်းအရာလေးကိုအပြည့်တော်အနေနဲ့ဘယ်လိုယုံကြည်လဲဆိုတော့တိုက်ခိုက်ရမှာအသုံးပြုတယ်ဆိုတဲ့အရာဟာဆိုတနည်းအားဖြင့်လက်နဲ့ပဲဗျလက်နဲ့ပဲဘုရားသခင်လက်နဲ့ကတော့မိုးသီးလို့ပြောတဲ့တည်းဘုရားသခင်ဟာဒီနည်းအားဖြင့်မိုးသီးနဲ့ပုံဆောင်တဲ့ပြစ်ဒဏ်စီရင်မှုကိုလူတွေပေါ်မှာချမယ်ဆိုတဲ့သဘောကိုဖော်ပြထားခြင်းဖြစ်တယ်လို့တကယ်မိုးသီးမဟုတ်ဘူးနော်တကယ်မိုးသီးမဟုတ်ဘူးတက်ခဲ့တဲ့အခါမှာသုံးတဲ့အခါမှာမိုးသီးဟာဘာလို့ပုံဆောင်လဲလက်နဲ့ကိုပုံဆောင်တယ်လို့ပဲဒီနေရာမှာဘုရားသခင်ကကျွန်တော်တို့တဘုံမိုးတဲ့အခါမှာကဘာပေါ်မှာညီကြီးပေါ်မှာချမယ်မိုးသီးဆိုတာလက်နဲ့တော့မဟုတ်ဘူးဘုရားသခင်ပြစ်ဒဏ်စီရင်မှုပဲဆိုတာကိုကျွန်တော်လက်ခံထားတယ်ဒါလေးကိုထင်ရှားစေဖို့ရန်အတွက်ခင်ဗျားတို့ဟက်ကဲခန်းကြီးနှစ်အငယ်ဆက်ခုံကိုလည်းဖတ်ကြည့်မယ်ဆိုလို့ရှိရင်သိရတယ်နော်ဟက်ကဲခန်းကြီးနှစ်အငယ်ဆက်ခုံကိုဖတ်ကြည့်မယ်သိရတယ်ကျွန်တော်ဖတ်မယ်ဗမာလိုဖတ်မယ်တင်တို့လှုပ်ဆောင်သမျှတို့တွင်လင်ထိ၍အပင်သေးပေအည်ယို၍သေးပေဖြင့်ငါသည်တန်ခတ်သည်နော်အပင်သေးပေတဲ့အည်ယို၍သေးပေဆိုသိနားမလဲဘူးဗျဗမာလိုနော်ကျွန်တော်တို့သိနားမလဲဘူးတန်ခတ်တယ်တဲ့အပင်သေးပေနဲ့အည်ယို၍သေးပေနဲ့သို့တော်လည်းတင်တို့သည်တဲ့ငါတို့ပြန်မလားဗမာတော့နားမလဲတဲ့ဗမာစာဖြစ်အဲ့တော့ဗမာတွေနားလေအောင်အင်္ဂလိပ်လိုဖတ်မယ်နော်အင်္ဂလိပ်လိုဖတ်အင်္ဂလိပ်လိုနားလေတော့မယ် I struck all the work of your hands with blight mildew and hail နော်မင်းရဲ့လက်လုပ်သမျှအရာတွေကိုတဲ့ blight ဆိုတာတစ်ပင်တွေပါလေညှိုးနွမ်းနေတဲ့ယောဂတစ်မျိုးပေါ့ဗျာ mildew ဖားဥတွေမှုတွေ hail မိုးသည်ဆိုတော့ဒိဗေမင်းလက်နဲ့လုပ်တဲ့အရာတွေကိုတဲ့ငါတိုက်မယ်တဲ့ဘာနဲ့တိုက်မလဲဆိုတော့ blight နဲ့တိုက်မယ်တဲ့ mildew နဲ့တိုက်မယ်တဲ့နောက်တစ်ခါ hail နဲ့တိုက်မယ် hail ဆိုတာမိုးသည်ဆိုတော့အတိတ်ကမိုးသည်ဟာဆိုလို့ရှိရင်အဲ့ဒီလှုပ်ဆောင်မှုပေါ်မှာဖြည့်ဆည်းတဲ့အခါမှာအသုံးပြုတဲ့ပြစ်ဒဏ်ဆိုတာကိုဒီမှာဖော်ပြထားတာကိုကျွန်တော်တွေးရှိရတယ်ဒါကြောင့်မလို့ကျမ်းစာတော်များထဲမှာနောက်ပိုင်းမှာဆိုလို့ရှိရင်ကပောက်ကျမ်းခန်းကြီး16ငွေ1နဲ့မှလည်းတွေ့ရမိုးသည်တွေ့ရလိမ့်မယ်မိုးသည်ပြောတဲ့အခါမှာတကယ်တော့တကယ်မိုးသည်လည်းဖြစ်ကောင်းဖြစ်နိုင်တယ်သို့တော်လည်းပဲဆိုလိုချင်တာကပြစ်ဒဏ်စီရင်မှုနော်ဆိုတော့ပထမတဘုတ်ကမိုးလိုက်တဲ့ချိန်မှာပြစ်ဒဏ်စီရင်ခြင်းမြေကြီးပေါ်ရောက်လာတယ်ဆိုတဲ့အတိတ်ပဲပါပဲနော်အတိတ်ပဲပါပဲမိရတော့ကျွန်တော်တို့ရှင်းပြပြီးမိရဆိုလို့ရှိရင်ဘုရားသခင်ပြစ်ဒဏ်စီရင်ခြင်းဖြစ်ကြဖို့တော်လျာကျမ်းခန်းကြီး7အငယ်1နဲ့3နဲ့ဟေရှာယခန်းကြီး40နဲ့အငယ်25မှာတွေ့ရတယ်နော်ခုရှင်းဖို့လိုတာမြေကြီးဆိုတာပါတယ်အနာဂတ်ရန်ထဲမှာမြေကြီးဆိုတာပါတယ်တကယ်မြေကြီးပြောရလားဘုရားသခင်ပြစ်ဒဏ်စီရင်မှုကမြေကြီးကိုပဲပြစ်ဒဏ်စီရင်မှာလားကျွန်တော်တို့နင်းနေတဲ့မြေကြီးကိုပြစ်ဒဏ်စီရင်မှာလားမဟုတ်ဘူးတဲ့မြေလို့ခေါ်တဲ့အရာလူကိုပုံဆောင်တယ်နော်မြေကြီးကလူကိုပုံဆောင်တယ်ဒါကျွန်တော်စကားမဟုတ်ပါဘူးနော်ကဘာဦးကျန်ခန်းကြီး6ငွေ7စနစ်ကိုခင်ဗျားတို့ဖတ်ကြည့်ရင်မြေကြီးဟာလူတွေကိုပုံဆောင်တယ်ဆိုတော့သိရတယ်နော်ကျွန်တော်ဖတ်မယ်ထိုအခါမြေကြီးသည်တဲ့ဘုရားသခင်ရှေ့မှာပုတ်ဆက်လျက်ရှိဟာမြေကြီးကဘုရားသခင်ရှေ့မှာပုတ်ဆက်လျက်ရှိတဲ့မြေကြီးသည်အာရမအမှုနှင့်ပြည့်စုံဘုရားသခင်သည်မြေကြီးကိုကြည့်ရှုသောအခါပုတ်ဆက်လျက်ရှိသူကိုမြင်တော်မူ၏အကြောင်းမူကားမြေကြီးပေါ်မှာလူအပေါင်းတို့သည်ဖောက်ပြန်ခြင်းတို့ရောက်လေပြီရှင်းသွားနော်မြေကြီးကဘယ်လိုပုတ်နေမှာလဲဗျမြေကြီးထားပါမြေကြီးယူတာအိမ်ထဲမှာထားမြေကြီးကဘယ်တော့မှမပုတ်ဘူးနော်ဘုရားသခင်မြေကြီးကဘယ်တော့မှအာရမအမှုလည်းမလုပ်တော့ဘူးမြေကြီးကသို့တော်လည်းပဲဒီနေရာမှာမြေကြီးလို့တင်စားပြောလိုက်တာဆိုလို့ရှိရင်မြေကြီးပေါ်မှာနေတဲ့လူတွေကိုတင်စားပြောတာဆိုတော့ဒီကျမ်းကျအဖြစ်ကျွန်တော်တွေးရှိရပါတယ်နော်ဒါကြောင့်မလို့ခုနပြောတဲ့ဘုရားသခင်ပြည့်ဒဏ်စီရင်မှုဒီဟုသောမိုးသီးကိုမြေကြီးပေါ်မှာဘုရားသခင်ချလိုက်ပြီဘုရားသခင်ပြည့်ဒဏ်စီရင်ဒီဟုသောမိကိုမြေကြီးဒီဟုသောလူတွေပေါ်မှာဘုရားသခင်ချလိုက်ပြီဆိုတဲ့အတိတ်ပဲကိုဖွင့်ဆိုခြင်းဖြစ်ပါတယ်ဒီကြောင့်လည်းပတ်သက်ပြီးတော့ခင်ဗျားတို့နည်းနည်းလေးပို့ပြီးတော့ထည့်ပြီးတော့
Lila Genes solution, Tomoja Kaniko and Doza Domo, Ginene, Gavaujan Kaniko and Tesseule, Panama, the body alley or Duyan. Error. Anakadi Jandagadema, the near the Daddy Janema, Miji, Yorekama, Lulu, George, Pide, Solo General Nalia, me. Gang, Tippy, like, no? Tippy don't do let any Michale de Kama long water, don't do Tippy long water. About Jankan sing a comma. Tippy and Babu both on a lay. To get the bim of no. General Tinua, Mamma, you in Piatakin, didn't see it at Tippy in a million knowledge of Hogger, Lombardama Mare, a lingale, PVP, Jim Govia, Ayala, no, General. Ngerunga le crea moke buto yo am so tin nam le ke bu da se atet da mu be shi tin nam le bu tike de tip be so da tike tip bi ngo so lo da mo bu tip be so da lu pong song ne no lu be pong song da be ai da le jang ta ka shi de dai la khan ji le ngel 20 ya ni 20နဲ့ဖတ်ကြည့်တဲ့အခါမှာအဲ့ဒါတွေ့ရတယ်နော်ကျွန်တော်ဖတ်မယ်ညီမဲ့တော်မူစဉ်တွင်ကြီးပွား၍ခိုင်မာထသောမိုးကောင်းငင်တို့ဖြစ်၍မြေကြီးတစ်ပြင်လုံး၌ထင်ရှားထသောအရွယ်လားရဲ့သရဝအပေါင်းတို့စား၍ဝါလော့သောအသီးနှံနှင့်ပြည့်စုံထသောမြေသေးဆန်တို့သည်အောက်၌နေရသဖြင့်အခက်အလက်တို့၌ကောင်းကင်ငှက်များမိကိုနားနေရဖြစ်သောတစ်ပင်သည်အရှင်မင်းကြီးကိုယ်တိုင်ဖြစ်တယ်နေဘုရားနဲ့တိုင်မင်းကြီးအိမ်မက်မဲ့တဲ့တစ်ပင်ကြီးတစ်ပင်ကြီးအကြီးပဲငှက်တွေလည်းနားတယ်အောက်မှာလည်းတိဆန်တွေလည်းနားတယ်အဲ့ဒီတစ်ပင်ကြီးကတရားမဟုတ်ဘူးတဲ့အနာဂတ်တကားတဲ့တစ်ပင်အဲ့ဒီတစ်ပင်ကိုတော်ပဲနေဘုရားနဲ့တိုင်မင်းလူနော်လူဆိုတော့တစ်ပင်လူပဲပုံဆောင်ခြင်းဖြစ်တယ်ဆိုတာကိုအဲ့ဒီဒိုင်လက်ကြခန်းကြီးလေးအငယ်20ပေါ်မှာတွေ့ရတယ်နည်းနည်းလေးကြမ်းပကလေးလည်းရှိသေးတယ်ဆာလညာခန်းကြီးတစ်အငယ်3မှာကြည့်ရင်လည်းတစ်ပင်လူကိုပုံဆောင်တယ်ဆိုတော့ဒီမှာလည်းတွေ့ရတယ်ဗျထိုသူသည်တဲ့ညနာမှာစိုက်လျက်မိမိအချိန်တန်မှအသီးကိုသီးအရွက်ညှိုးနှံတတ်သောတစ်ပင်နဲ့တူ၏လူဆိုတာတစ်ပင်နဲ့တူတယ်တဲ့ဆိုတာလူဟာတစ်ပင်နဲ့လူနဲ့alternative ပြီးသုံးကြတာကိုကျွန်တော်တို့ဒီမှာတွေ့ရတယ်နော်အဲ့တော့ဒီမှာလဲအပေါ်ကနေပြီးတော့မီးတွေလောင်းချလိုက်တဲ့အခါကျတော့တစ်ပင်3စုတစ်စုမီးလုံးသွားတယ်ဆိုတာလူ3စုတစ်စုပြည့်စည်သွားတာကိုဖော်ပြခြင်းဖြစ်ပါလေ3စုတစ်စုတော့မှကျွန်တော်ရှင်းမယ်နောက်တစ်ခုရှင်းအောင်မယ်အဲ့ဒီမီးတွေလောင်းချလိုက်တဲ့အချိန်မှာမြက်ပင်ရှိသမျှလဲလောင်းသွားတယ်မြက်ကဘာဘူးပုံစံလာလဲသမာကျမ်းစာရဲ့မြက်တဲ့မှာမြက်ကဘာဘူးပုံစံလာလဲမြက်ပင်ဒီညာသောအဖြစ်တာမန်လူဒန်းသားတွေကိုပုံဆောင်တယ်တစ်ပင်ကတော့ကြီးမြတ်တဲ့လူတွေကိုပုံဆောင်တယ်တဲ့မြက်ပင်ဟာတာမန်လူဒန်းသားတွေကိုပုံဆောင်တယ်ဟေရှာအခန်းကြီး40ငယ်ခွန်မှာတွေ့ရတယ်ခေါရပြာဤလေးတိုက်သောအခါမြက်ပင်သည်ညှိုးနွမ်းတွေးချောက်တတ်၏အပွင့်လဲကြွေတတ်၏အကယ်စင်စစ်လူတို့သည်မြက်ပင်ဖြစ်ကြ၏ရှင်းနော်ဆိုတော့ဆရာသခင်ကဘုရားသခင်ကောင်းကင်တမန်ပထမတဘုဖုံးလိုက်တဲ့အချိန်မှာမိုးသီးတူဟူသောပြစ်ဒဏ်စီရင်ခြင်းမိတူဟူသောအသက်နဲ့ရှင်တဲ့ပြစ်ဒဏ်စီရင်ခြင်းဟာတဲ့ရေကြီးတူဟူသောလူပေါ်မှာကြတယ်တစ်ပင်တူဟူသောကြီးမြတ်တဲ့လူတွေပေါ်မှာကြတယ်မြက်ပင်တူဟူသောတာမာလူရန်သားတွေပေါ်မှာပြစ်ဒဏ်စီရင်မှုကြားရောက်တယ်ဆိုတဲ့အဓိပ္ပာယ်ကျွန်တော်တို့ပေါ်ပါတယ်နော်ပေါ်ပါတယ်ဒီမြန်မာအသွေးနဲ့ရောသောမီးဆိုတာမီးကတော့သိပြီအသွေးဆိုတာဘာလဲဆိုတာတကယ်လို့သိကြအောင်ပါပဲနော်ကြတိကျန်ခန်းကြီး14အငယ်30မှာဖတ်တဲ့အခါကျတော့ထိုသူသည်တဲ့ဘုရားသခင်ဒေါသဖရားနဲ့လောင်းသောအမျက်တော်စပီးစစ်ကိုတောက်ရလိမ့်မည်တန်ရှင်သောကောင်းကင်တမန်တို့ရှိသို့တငယ်ရှင်မှာကန့်နေရောသောမီးထဲမှာပြင်းစွာသောညှိတဲ့ခြင်းကိုခံရမယ်စပီးရာအသွေးကိုပုံဆောင်တယ်အသွေးရာအသက်ကိုပုံဆောင်တယ်ဆိုတော့ကျွန်တော်တို့သိခဲ့ပြီဒါကြောင့်မို့လို့ဒီမှာလဲဒီပြည့်တဲ့စီရင်ချင်းဒီလိုမိဟာဆိုလို့ရှိရင်အသက်နဲ့ရှင်တယ်အတိတ်ပဲအသက်ကိုထိခိုက်နေတယ်အသက်ဆိုတဲ့နေရာမှာတကယ်အသက်လည်းဖြစ်နိုင်တယ်ဝိညာဉ်ရေးအသက်လည်းဖြစ်နိုင်တယ်အသွေးဟာအဲ့လိုပုံဆောင်တယ်တော့ကျွန်တော်တွေးရှိရပါတယ်နော်တွေးရအဲ့ဒါလေးကိုပိုးပြီးတော့နားလည်ဖို့ရန်အတွက်ခင်ဗျားတို့လိလာကျင်သေးတယ်ဆိုလို့ရှိရင်တစ်ပေတိခန်းကြီး4အငယ်7ကိုဖတ်ကြည့်နော်ဒီချက်ခန်းကြီး34အငယ်3ကိုဖတ်ကြည့်တဲ့အခါမှာလဲအသွေးဆိုတာကိုအသက်ကိုပုံဆောင်ကြောင်းကိုကျွန်တော်တို့ထင်ရှားစွာသိရှိရပါတယ်အဲ့တော့ပထမတပုတ်ကမိုးလိုက်တဲ့အချိန်မှာမိုးတီးတီဟူသောပြည့်တဲ့စီရင်မိတီဟူသောအသွေးနဲ့ရောတဲ့ဒီနေရာပြအသက်ကိုပင်ထိခိုက်စေတဲ့ပြည့်တန်စီရင်မှုတွေဟာညီကြီးတီဟူသောလူတွေပေါ်မှာကြတယ်ပြည့်ပင်တူသောကြီးမြတ်တဲ့လူတွေပေါ်မှာကြတယ်မြက်ပင်တီဟူသောနှိမ့်ကြတဲ့လူတွေပေါ်မှာလဲ
ကြာရောက်တယ်ဒီလူတွေရဲ့အသက်ဒီကူတော့ဝိညာဉ်အသက်ပဲဆုံးရှုံးနိုင်တဲ့အခြေအနေမှာရှိတာကိုကျွန်တော်တွေးရတယ်ဒီလိုဆိုတော့သုံးစုတစ်စုတော်တော်လေးနဲ့တယ်သုံးစုတစ်စုကဘာလဲအကုန်လုံးမလောင်ဘူးသုံးစုတစ်စုပဲလောင်တယ်ဆိုတော့သဘောသူကပြောနေတယ်သို့တော်လည်းပဲတမန်ကျမ်းစာကျွန်တော်လေ့လာကြည့်အောင်နော်တမန်ကျမ်းစာလေ့လာကြည့်အောင်သုံးစုတစ်စုကဘာလို့ဆိုလိုတာလဲရေစကြည်လက်ခန်းကြီး21အငယ်29ပဲလို့အိမ်ရောက်တဲ့ခါမှာကောင်းကောင်းစိတ်ဝင်နေပြီဖတ်ကြည့်ကျွန်တော်ဖတ်လိုက်မယ်ခုနိုင်ငံကိုဆုံးမစေခြင်းက၎င်းအစိုးပိုင်သောသူမရောက်မီတိုင်အောင်၎င်းငါမောက်လာမည်မောက်လာမည်မောက်လာမည်အစိုးပိုင်သောသူ၌ငါအမည်ဟုအရှင်သာဝရဘုရားမိန့်တော်မူ၏မောက်လာတာ၃ခု၃ကမောက်လာတယ်နိုင်ငံကိုဆုံးမစေခြင်းက၎င်းအစိုးပိုင်သောသူမရောက်မီတိုင်အောင်၎င်းငါသည်မှောက်လာမည်မှောက်လာမည်မှောက်လာမည်အဲ့ဒီနိုင်ငံကိုခြေဖြတ်ဖို့ရန်အတွက်ပြစ်ဒဏ်စီရင်ဖို့ရန်အတွက်သုံးကမှောက်လာတယ်သုံးကမှောက်လာတယ်ဆိုလိုတာကအဲ့ဒီနိုင်ငံကိုမှောက်လာတဲ့အခါမှာတစ်ကြိမ်နဲ့မှောက်လာလို့မရဘူးသုံးကြိမ်တိုင်တိုင်မှောက်လာမှအဲ့ဒီနိုင်ငံကပြည့်စည်တယ်ဆိုတဲ့အတိတ်ပဲကိုပုံဆောင်နေတာကိုကျွန်တော်တွေ့ရတယ်တမန်ကိုကြည့်တဲ့အခါကျတော့နော်တမန်ကိုကြည့်တဲ့အခါကျတော့ရောမအင်ပါယာကြီးပြည့်စည်ဖို့ရန်အတွက်သုံးကြိမ်သုံးလီမှောက်လာခဲ့တာကိုကျွန်တော်တွေ့ရတယ်ဗျAD 408ခုနှစ်မှာတစ်ကြိမ်AD 409ခုနှစ်မှာတစ်ကြိမ်AD 410မှာတစ်ကြိမ်သုံးကြိမ်တိုင်တိုင် Visigoths ခေါင်းဆောင်အလာရစ်ကရောမအင်ပါယာကိုဝင်ရောက်အထူးသဖြင့်အနောက်ရောမအင်ပါယာကိုဝင်ရောက်နှောက်ယှက်ခဲ့တာကိုကျွန်တော်တွေ့ရတယ်AD 408ခုနှစ်မှာဆိုလို့ရှိရင် Visigoths ခေါင်းဆောင်အလာရစ်ကတဲ့ရောမကိုဝိုင်းပြီးတော့အဲ့ဒီအချိန်မှာရောမကိုအုပ်စိုးနေတဲ့ဧကရေမင်းဖြစ်တဲ့ Honorius ကိုဘယ်လိုစစ်ခေါ်လိုက်လဲဆိုတော့ကျွန်4000ငါ့ကိုမပေးဘူးဆိုလို့ရှိရင်မင်းတို့ရောမအင်ပါယာကိုငါဖျက်ပြလိုက်မယ်မိရှုဖျက်ဆီးလိုက်မယ်လို့ကြေးမွန်းလိုက်ခါမှာ Honorius ကပနာမသဘောတူလိုက်တယ်ဒါကြောင့်မို့လို့ပထမတစ်ကြိမ်408ခုနှစ်မှာအလာရက်ကရောမကိုဝိုင်းပြီးတဲ့ခါမှာမဖျက်ဆီးဘဲနဲ့ပြန်ဆုတ်သွားတယ်ကျွန်4000ရရှိဖို့ရေးသို့တော်လည်းပဲ Honorius ကဂရိမတည်ဘူးမပေးဘူး409ခုနှစ်မှာတစ်ခါဝိုင်းမြန်တယ်တဲ့ Alaric Goths ခေါင်းဆောင်ကနော် Visigoths ခေါင်းဆောင်ကတခါတော့ဝိုင်းမြန်တယ်အဲ့ဒီခုတစ်ခါဝိုင်းတဲ့ခါမှာတော့တော်ကြီးကျယ်တယ်နော်တခါတော့သူကလူတယောက်ကိုသူ့ရဲ့တပည့်တယောက်ကို Attilas ဆိုတဲ့ပုဂ္ဂိုလ်တယောက်ကိုတခါတော့မင်းအနောက်ရောမကိုမင်းခဏအုပ်စုအကယ်၍ဒီကောင်တွေဟောမပြုဆိုလို့ရှိရင်ငါအကုန်လုံးဖြစ်စီမယ်ဆိုပြီးတော့တခါလဲ Honorius နဲ့တိုင်ပင်လိုက်တယ် Honorius ကတော့တူလိုက်တယ်မဖြစ်ပြန်ဘူးပြန်ဆုတ်သွားတယ်သို့တော်လည်း Honorius ကဂရိမတည်ဘူး410မှာတခါတတိယအရင်ဝိုင်းပြီးတော့အဲ့ဒီအချိန်မှာတော့အနောက်ရောမကိုတခါလဲမီးရှို့ပြလိုက်တယ်ဆိုတော့အနောက်ရောမပြည့်စည်တာ3ကြိမ်3လီ3ကြိမ်ပထမတစ်ကြိမ်မှာ3ကြိုးတချို့ဒုတိယတစ်ကြိမ်မှာ3ကြိုးတချို့တတိယတစ်ကြိမ်မှာ3ကြိုးတချို့ဒီနည်းအားဖြင့်အဲ့လိုဖြည့်စည်းတဲ့သဘောကိုတင်ပြပြီးတော့ဒီက3ကြိုးတချို့ဖြည့်စည်းခြင်းခံရတယ်လို့ကျမ်းစာကားထဲမှာရေးထားခြင်းဖြစ်ပါတယ်အမှန်တော့3ကြိမ်3လီဖြည့်စည်းတဲ့အချိန်မှာတတိယကြိမ်ရောက်တဲ့ခါမှာတကယ့်ကိုမိရှုပြီးတော့ဖြည့်စည်းလိုက်ခြင်းဖြစ်ပါတယ်နော်ကျွန်တော်တွေ့ရတယ်တော့ဖြည့်စည်းခြင်းကလေးတခုကတော့ဒီ3ကြိုးတချို့နဲ့ပတ်သက်ပြီးတော့နော်3မို့ပုံနဲ့ပတ်သက်ပြီးတော့ဖြည့်စည်းခြင်းကလေးတခုလည်းရှိတယ်ဗျဒါလည်းတော်တော်စိတ်ဝင်စားဖို့ကောင်းတယ်ရောမအင်ပါယာကြီးပြည့်စည်တဲ့အချိန်မှာအံ့ဩစရာကောင်းပါလေတဲ့နော်ရောမအင်ပါယာဆိုတာဒါတော့တော်တော်ကျေပြတ်ပါလေအရှိရောမနဲ့အနောက်ရောမအင်ပါယာကြီးကတားကျယ်တာဟုတ်ဗျအဲ့တော့အရှိပိုင်းနဲ့အနောက်ပိုင်းနဲ့နှစ်ပိုင်းခွဲထားတယ်တဲ့ကွန်စတင်တင်းဘီရင်နဲ့ရဆန်းသွားတဲ့အခါကျတော့သူ့မှာသား3ယောက်ကျန်နေခဲ့တယ်ခက်တာအနောက်ရောမနဲ့အရှိရောမနှစ်ပိုင်းပဲရှိတဲ့အခါကျသား3ယောက်ကရောမနှစ်ပိုင်းကိုအုပ်ချုပ်ဖို့ခက်နေတယ်ဒါကြောင့်မို့လို့အနောက်ရောမကိုအီတလီနဲ့တခြားအနောက်ရောမအပိုင်းဆိုပြီးတော့အနောက်ရောမကိုနှစ်ပိုင်းခွဲလိုက်တယ်အရှိရောမကတော့ကွန်စတန်တီနိုပိုကတော့အရှိရောမတတစ်ပိုင်းဆိုတော့ရောမ3ပိုင်းဖြစ်သွားတယ်အီတလီပိုင်းရယ်အနောက်ရောမပိုင်းရယ်ကွန်စတန်တီနိုပိုအရှိပိုင်းရယ်အဲ့ဒီသား3ယောက်ကိုကွန်စတန်တီရဲ့သား3ယောက်ကိုအဲ့လိုအုပ်ချုပ်စီခဲ့တယ်ရောမ3ပိုင်းပိုင်းသွားတယ်အဲ့ရောမ3ပိုင်းပိုင်းတဲ့အချိန်မှာခုနပြောတဲ့Goths Visigothsဆိုစသဖြင့်ဒီပုဂ္ဂိုလ်တွေကတခါတဲ့ရောမကိုတပိုင်းပြီးတပိုင်း
为了那不送嘛做了些 Constantinople 说的西班牙这些的请假嘛呗要嘛龙这些经过要过了就能对呀的哎呀东北个这半年偏西经过报上呢这你也别偏的看别的啊偏的看按住呢的要嘛因把那个偏西的看嘛这半年东北偏西多的个就能的讲这个阿边你东木这不，好啦，那这边东木这不，你都不同你这把的，对不？咱们嘛就能对呀，的，喏。现在 Edward Gibbon 啊，比如，马丹的上来说，把他妈这不碰来的起码的，good 的呀的。你们也来过那个生米了的，有嘛？哎妈呀，我就叫不样的地了家的。这个米酒来这讲呢，有嘛？哎妈呀，米了呢，对的送给的。这边你来米了呢，这个其他多的蓝的小龙嘛，说了些米了呀的一边，这边你来米了呢，沙乌的来米了呢，路的来米了呢，大叫咩啊？讲个啊米家的，东牛就米了多的路面表了啦，是不 ？Edward Gibbon 咱们边家先来，路马丹定个了就对呀的，那主要发表的时候，你也过过呢嘛的，哪里不少呢？要不哪里呀的？哦，那伢的说了。那帮西啊，老么对不对？一滴滴米包我吃下比了，再来看来家了，也不没讲的，啊，啥屋啊？这看来土头呢，啥屋没吃得了呗？对人家路的公司的，米老的对呢的，他边的，die米啊不老种变来是咯，你看嘛是呢的，米一不嘛是呢，你看到我们浪花的，那老种变长的，大家嘛陪下的看呀。那边东牛的就，灭的多了讲，米老年啊别偏西的路呢，表了啦，都多了，路困出来，都到那边，就那个困难了，应用嘛，讲这个的也说了些，那边说的路的工商嘛的，喏，这边的说嘞，这个地面的一把呀，路的工商嘛的，die路的也说了些，别的看，这段时间没熬嘛，看个呀的，把阿片来说了。Alarecto, Visigosti, Gosti, အဲ့ဒီလူမျိုးတွေကနေပြီးဘာဘရီယန်လို့ခေါ်တဲ့လူရိုင်းတွေကနေပြီးတော့တကယ်လူရင်ကြီးတွေရှိတဲ့ရောမအင်ပါယာကြီးကိုတိုက်ခတ်ဖြစ်စည်းခြင်းအဲ့ဒါနဲ့ခုနပြောတဲ့မူတီကြခြင်းနဲ့မီးကြခြင်းနဲ့နှိုင်းကျင်ထားခြင်းဖြစ်တာကိုကျွန်တော်တို့တွေ့ရှိရပါတယ်ဒီမှာနော်ကျွန်တော်တို့ဒီပထမတဘုတ်ခရမှုချင်းကြောင်းလေးကိုကျွန်တော်တို့ချုပ်လိုက်တဲ့အခါမှာပြေတာတွေကြီးပဲပြည့်စည်တာတွေကြီးပဲကျွန်တော်တို့တွေ့ရတယ်ဆိုတော့ဒီမှာဆိုလို့ရှိရင်နော်မူတီတူသောပြည်တန်စီရင်ချင်းမိတူသောပြည်တန်စီရင်တွေကိုလူတွေပေါ်မှာကြားတဲ့ခါမှာလူတွေကပျက်စီးသွားတယ်ပြေးသွားတယ်လို့ပြောတဲ့ခါမှာအကုန်လုံးပြေးတာလားမိစားရှိအကုန်လုံးပြေးတာလားသုံးညတချို့သုံးမဲတစ်ပဲပြည်တန်စီရင်လိုက်တာအလာရိတ်တို့ဖွဲ့ပြီးပြည်တန်စီရင်လိုက်တာအများကြီးပါပဲနောက်တော့မှအတီလာဆိုအများကြီးပဲဝင်ပြီးတော့တက်လိုက်တာအကုန်လုံးပြေးသွားတာမဟုတ်ဘူးနော်မဟုတ်ပါဘူးပြည်တန်စီရင်တဲ့ထဲမှာတဲ့ခံရတဲ့လူတွေကဘယ်လိုလဲဆိုတာကိုဗျာဒိကျန်ခန်းကြီး14အငယ်9နဲ့10မှာရေးထားတယ်အကျဉ်သူစည်းတဲ့သားရဲနဲ့သူရုပ်ထုကိုပို့ကို၍သူ၏တတိလက်မှတ်ကိုနဖူးနဲ့ခံသည်ဖြစ်တယ်လက်နဲ့ခံသည်ဖြစ်တယ်ထိုသူသည်ဖျားသခင်ဒေါသဖျားနဲ့လောင်သောအမျက်တော်စီပြည့်စီကိုတောက်ရလိမ့်မည်တန်ရှင်သောကောင်းကင်နဲ့မလို့ရှိသို့တငယ်ရှိမှာကန့်နဲ့ရောသောမိထဲမှာပြည့်စွာသောညီလေးကိုခါမယ်အဲ့ဒီတုန်းကခံခဲ့ရတဲ့လူတွေဟာတဲ့သားရဲတူသောဖျားနဲ့ရှင်တဲ့ပုဂ္ဂိုလ်ကျွန်တော်နောက်မှသားရဲအကြောင်းတော့တချို့လည်းသိပြီးသားပါနော်မသိတဲ့လူတွေနောက်ကျမှဒါအခြေချင်းပြောမှကျွန်တော်ပြောပြပါအချို့အပြည့်ဆိုလို့ရှိရင်သားရဲရုပ်ထုဆိုတာဘုရားသခင်နဲ့ဆန့်ကျင်တဲ့လူဘုရားသခင်နဲ့ဆန့်ကျင်ပြီးတော့ဘုရားသခင်ရောင်ဆောင်တဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ကိုလက်ခံပြီးတော့သူချမှတ်တဲ့ရုပ်ထုကိုလက်ခံခဲ့တဲ့ပုဂ္ဂိုလ်တွေပုံမှာကြာတာအဲ့ဒီပြစ်တာတခြားလူတွေပုံမှာမကြဘူးတခြားလူတွေမကြဘူးဘာကြောင့်မကြလဲဆိုတော့ဗျာဒိကျန်ခန်းကြီး14ငယ်7မှာဘုရားသခင်ပြည့်ညတ်တော်တို့ကို၎င်းယေရှုဤသက်သေခံချက်ကို၎င်းဆောင်းလျှော့သောတန်ရှင်းသူတို့ဒီဤရာနဲ့သိခံကြရှိမိကြတဲ့အရာမူးပြီးကြတဲ့အရာမှာတဲ့ဘုရားသခင်ပြည့်ညတ်တော်ကိုစောင့်တဲ့လူတွေအဲ့ဒီလူတွေကိုသိခံစရာအကြောင်းရှိတယ်တဲ့ယေရှုရဲ့သက်သေခံချက်ဆိုတာဝိညာဉ်တော်ရေးတဲ့စာတော်တွေကိုလက်ခံတဲ့လူတွေသိခံစရာအကြောင်းရှိပါတယ်အဲ့ဒီလူတွေမထိကြိုက်ပါဘူးတဲ့အဲ့ဒီလူတွေမထိကြိုက်ခဲ့ဘူးအကုန်လုံးမသိခဲ့ပါဘူးဘုရားသခင်သားသမီးတွေကအဲ့ဒီတုန်းကရှင်ပြန်
ရှင်းပြီးတော့ကြံခဲ့တာကိုကျွန်တော်တွေ့ရှိရပါတယ်ကျွန်တော်တို့သမိုင်းကိုတော့လေ့လာတဲ့အခါမှာအတိတ်တုန်းကဒီမိုးသီးတွေကောင်းငင်မီးတွေဟာနော်ရောမအင်ပါကြီးကိုကြာခဲ့တယ်ပြီးခဲ့ပြီဗျတကယ်ပြီးခဲ့သို့တော့အနာဂတ်မှာရောကြရကြံခန်းကြီး16အောင်ငယ်16နဲ့21ဖတ်ကြည့်တဲ့အခါမှာတတ္တမဖလားလောင်းတဲ့အချိန်တတ္တမကောင်းကင်ဓမ္မသည်မိမိဖလားကိုအာကာသကောင်းကင်ဘုံသို့သွန်းလောင်းလျင်အဲ့ဒီဥစ္စာအတိတ်တော့ပြီးသွားပြီအတိတ်ကပြီးတဲ့အရာခရစ်တော်ဘုရားကြွလာခါနီးလေးမှာဖြစ်မဲ့အရာကိုကျွန်တော်တို့တုံသွင်းနေခြင်းဖြစ်တယ်တဲ့ခရစ်တော်ဘုရားကြွလာခါနီးလေးမှာတတ္တမကောင်းကင်ဓမ္မတပါတတ္တမဖလားကိုကိုင်းလာပြီးတော့ဟိုးအာကာသကောင်းကင်ဘုံကိုသွန်းလောင်းလိုက်တဲ့အခါမှာတဲ့မြို့ကြီးသည်သုံးဖြာကွဲလူအမျိုးမျိုးနေတဲ့မြို့တို့သည်ပြိုလဲကြ၏မြို့ကြီးသုံးဖြာကွဲသွားတယ်လူနေမြို့တွေလည်းအကုန်လုံးပြိုလဲကုန်ပြီတဲ့ပြိုလဲကုန်ကြတယ်တဲ့ဖျားသခင်ကြီးပြင်းစွာသောဒေါသအမျက်တော်ဤသတိဤဖလားကိုတက်ခြင်းကဘာဖြစ်လို့မျိုးကြီးကိုအောက်မေ့တော်မူ၏ဟာမကြခင်တော်တွင်မှာနော်ခရစ်တော်ပြကြွလာခါနီးကလေးမှာအဲ့ဒီဖလားလည်းလောင်းမယ်ဒီဖလားလောင်းတာကိုသတိထားနိုင်မှုရတဲ့ဒီပထမတဘိုးခေအဖြစ်ကျွန်တော်တို့သတိပေးခြင်းဖြစ်တယ်အဲ့ဒီဖလားမလောင်းသေးဘူးအဲ့ဒီဖလားလောင်းတော့မဲ့အချိန်မှာခံစားမဲ့လူတွေကိုသတိပေးတဲ့အနေနဲ့ကျွန်တော်တို့ပထမတဘိုးမှာဆိုလို့ရှိရင်ဒီပြစ်ဒဏ်စီရင်ကိုဘုရားသခင်ပေါ်ပြထားခြင်းဖြစ်တယ်အဲ့ဒီဖလားလောင်းတဲ့အချိန်မှာတဲ့ဘာဘူးလို့မြို့ကြီးထဲမှာရှိနေတဲ့လူတွေကဆိုလို့ရှိရင်သုံးပြကွဲပြီးတော့တခြားမြို့တွေထဲမှာရှိနေတဲ့လူတွေလည်းအကုန်လုံးတူပြက်ကုန်တယ်တဲ့ဘာဘူးလို့မြို့ကြီးကဘလို့ပြောတာလဲအခန်းကြီး14အငယ်8မှာမိမိမတရားသောမေထုံကြီးအစိတ်တော်တည်းသောသပိကြီးကိုလူမျိုးအပေါင်းတို့ကတိုက်လိုက်ပြီးတော့ဘာဘူးလို့ဒီနေ့ဘာဘူးလို့လို့ပြောတဲ့အချိန်မှာတဲ့မတရားတဲ့မေထုံဒီဟူသောအစိတ်အတောက်နဲ့ပြေးသွားတဲ့ယုံကြည်ချက်တွေကိုတဲ့လူသားများကိုဟောကြားနေတဲ့ပုဂ္ဂိုလ်ပြောတာအတင်းပြောတာအဲ့ဒီအဖွဲ့အစည်းကိုပြောတာဘာဘူးလို့ပြောလိုက်တဲ့အခါမှာကျွန်တော်တို့ဘယ်အတင်းကိုမှပြောတာမဟုတ်ဘူးကျွန်တော်အနေနဲ့ဟိုအတင်းဒီအတင်းလို့မပြောချင်ဘူးဘုရားသခင်နဲ့ဆန့်ကျင်တဲ့တနည်းအားဖြင့်လူတွေကိုသိစေတဲ့အစိတ်တောက်နဲ့တူတဲ့မမှန်ကန်တဲ့ယုံကြည်ချက်တွေကိုဟောကြားနေတဲ့ဘာဘူးလို့မျိုးကြီးနဲ့တူတဲ့အတင်းတော်ဘာဘူးလို့မျိုးကြီးနဲ့တူတဲ့အဖွဲ့အစည်းကြီးပေါ်မှာအဲ့ဒီဖလားလောင်းလိုက်မယ်အဲ့ဒီအချိန်မှာဘာဘူးလို့မျိုးကြီးနဲ့တူတဲ့အဲ့ဒီအဖွဲ့အစည်းကြီးကဆိုလို့ရှိရင်သုံးပြကွဲသွားတယ်တခါစိတ်ပုံမှာကွဲသွားတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့သတိထားဖို့အချက်ကဆက်ပြီးတော့ဗာပြောတယ်ဆိုအချိန်အခွက်30ရှိသောမိုးသီးသည်ကောင်းကင်ကလူတို့ပေါ်သို့အဲ့ဒီပေါ်မျိုးထဲမှာရှိနေတဲ့လူတွေရဲ့အပေါ်မှာတဲ့အချိန်အခွက်30ရှိတဲ့မိုးသီးတွေလည်းကြမယ်ထိုမိုးသီးဘေးဒဏ်အလွန်ကြီးသည်ဖြစ်၍ထိုလူသည်မိုးသီးဘေးဒဏ်ကြောင့်ဖျားတဲ့ခင်ကိုတင်ဆဲကြတယ်ဒီနည်းအားဖြင့်ဘာဘူးလို့ပြောလိုက်တဲ့အချိန်မှာဖျားနဲ့ဆိုင်ကျင်တဲ့တုံသင်ချက်တွေကိုတုံသင်နေတဲ့အပြင်ဖျားကိုတင်ဆဲတဲ့အဖွဲ့တွေဒီဖျားမမှန်ဘူးဒီဖျားတို့ဖျားရောက်မှာဒီဖျားဆိုလို့ရှိရင်ရစ်စစ်တဲ့ဖျားပါဖျားကိုဒီနည်းအားဖြင့်ဂုံသေးပြည့်စင်နေတဲ့စကားတွေကိုပြောပြီးတော့ကျင်ဆဲတဲ့ပုံကိုယ်ဒီအပေါ်မှာလဲအဲ့ဒီဒီနည်းအားဖြင့်ပြစ်ဒဏ်စီရင်မှုဖလားတော်လောင်းခြင်းခံရလိမ့်မယ်ဆိုတဲ့အကြောင်းလေးဟာခရစ်တော်ကြောက်လာကနေမှဖြစ်မဲ့အရာဖြစ်အဲ့ဒီအချိန်မှာကျွန်တော်တို့နှောင်တရလို့မရတော့ဘူးသို့တော်လည်းအခုချိန်မှာကျွန်တော်နှောင်တရလို့ရတယ်အဲ့ဒီအချိန်မြောက်ကလေးမှာအခုပထမတပုတ်မှုန့်နေပြီမှုန့်လိုက်တဲ့အချိန်မှာဖះကိုဆန့်ကျင်ခဲ့တဲ့လူတွေယောမသားတွေဟာသိကုန်ကြပြီဒီနည်းအားဖြင့်ကျွန်တော်လည်းဖះကိုဒီနေ့ဆန့်ကျင်မဲ့ဆိုလို့ရှိရင်ဖះကိုအတုမဲ့ဆိုလို့ရှိရင်အဲ့လိုယောမသားတွေသိတယ်လို့ပဲအဲ့ဒီဖလားတော်တတ္တမဖလားလောင်းတဲ့အချိန်မှာအဲ့ဒီဘေးဒဏ်ကြောင့်ကျွန်တော်တို့သိကြရလိမ့်မယ်မသိအောင်လို့ဘုရားသခင်ကဒီနေ့ပထမဖလားပထမတဘိုးခေအဖြစ်ကျွန်တော်တို့ပြည်ပေးနေခြင်းဖြစ်ပါတယ်ဘုရားသခင်ကျေးဇူးတော်ကြီးမားတယ်နော်အဲ့ဒီထဲမှာမပါဖို့ရန်တယ်ဘုရားသခင်ပြည့်ညတ်တော်ကိုကျွန်တော်တို့အလေးထားပါယေရှုရဲ့တသက်ခံချက်များကိုစောင့်ရှောက်ပါဒီနှစ်ခုဟာကျွန်တော်တို့အတွက်လွတ်ပေါက်ပါနော်ဘုရားသခင်ပြည့်ညတ်တော်လို့ပြောတဲ့အခါမှာတခြားမဟုတ်ဘူးနှုတ်တော်တဲ့စကားပြောတာဟုတ်လားဟိုးမြင်းပြူကြီးခေတ်တုန်းကအတင်းတော်ခေါင်းဆောင်တွေကျင့်သုံးခဲ့တဲ့အကျင့်နှုတ်ကပတ်တော်ပဲတခြားကိစ္စတွေဘာမှလက်မခံဘူးနှုတ်ကပတ်တော်အဲ့တော့ဘုရားသခင်ပြည့်ညတ်တော်ကိုအလေးထားပါဆိုတဲ့အခါမှာဘုရားသခင်ရဲ့နှုတ်ကပတ်တော်ထဲမှာပါတဲ့အရာတွေကိုဒါလျင်ခင်ဗျားတို့အလေးထားပြီးတော့အသက်တာကိုတည်ဆောက်ပါယေရှုရဲ့သက်သေခံခြင်းအားဖြင့်သာလေတည်ဆောက်ပါတရားဟောဆရာကျွန်တော်ပြောတဲ့စကားနဲ့မတည်ဆောက်နဲ့နော်
အဖွဲအစည်းတစ်ခုကပြောတဲ့စကားနဲ့မတီဆောင်နဲ့အကယ်၍တီဆောင်ရင်ဘာဖြစ်မလဲဘာဖြစ်လို့ခင်းထဲမှာကျွန်တော်တို့ဝင်သွားပြီးတော့ကျွန်တော်တို့အဖြစ်စည်းခံရလိမ့်မယ်ဒါကြောင့်မလို့ဒီနေ့တရားဟောချက်ကလေးတော့ပြီးဆုံးသွားပါပြီဤပြစ်ဒဏ်စီရင်မှုကိုကြော်လွှားနိုင်စေဖို့ရန်အတွက်နော်မှားယွင်းသောယုံကြည်ခြင်းများကျမ်းစာအပယုံကြည်ခြင်းများကိုကျွန်တော်တို့ခင်ဗျားတို့ညှင်းဆန်တဲ့လူတွေဖြစ်ပါစေလို့ကျွန်တော်ဆုတောင်းတယ်ဒီပထမတဘိုးအတွက်ကျွန်တော်ဘုရားသခင်ကိုကျေးဇူးတင်တယ်ပထမတဘိုးလေ့လာတဲ့အခါမှာဘုရားသခင်ကိုစန့်ကျင်တဲ့လူတွေအကုန်လုံးဘုရားသခင်ကိုတနည်းအားဖြင့်အာတုတဲ့လူတွေဘုရားသခင်ကိုကျင့်စေတဲ့လူတွေသာဝရမြတ်စွာဘုရားသခင်ကိုကြိုးခိုင်းတဲ့လူတွေကတော့ဒုက္ခရောက်တာကိုကျွန်တော်တွေ့ရတယ်အဲ့တော့ကျွန်တော်တို့ဒီတဘိုးဖျားကိုကြည့်လိုက်တဲ့အချိန်မှာကျွန်တော်တို့ကဘုရားသခင်မြတ်ကိုဥလဲဖို့ဘုရားသခင်ဥထိပ်ပါမို့ဘုရားသခင်နဲ့ကျွန်တော်ဒီတိုက်ရိုက်မဆက်သွယ်နိုင်ပေမဲ့လို့လေဘုရားသခင်နှုတ်ကပတ်တော်အဖြစ်ဒီလေးဆက်သွယ်နိုင်တယ်ဒီနှုတ်ကပတ်တော်ကိုအလေးထားဖို့မိမိအသက်တာကိုအမြဲတမ်းနှုတ်ကပတ်တော်ကြီးနဲ့စေကြောနိုင်တဲ့လူတွေဖြစ်ပါစေစေကြောခြင်းအဖြစ်လေခရစ်တော်ဘုရားဒုတိယခြင်းကြွလာတဲ့အခါမှာနောက်ခုနပြောတဲ့မကြွလာခင်လေးမှာတတ္တမဖလားကြီးကိုလောင်းတဲ့အချိန်မှာဖြစ်လာမဲ့ဘေးဒဏ်ကိုကျွန်တော်တို့ကြော်လွှမ်းနေတဲ့လူတွေဖြစ်ပါစေလို့ကျွန်တော်ဆုတောင်းမြတ်တာပို့စားရင်းနဲ့ညီကုန်းချုပ်ပါတယ်အားလုံးပေါ်မှာဘုရားသခင်ကြွယ်ဝသောကောင်းကြီးမင်္ဂလာအဖျားဖျားနဲ့ပြည့်ပတ်တော်မူပါစေ